ကဗျာဆရာဖုံးလူစမ်းမှုမခွေရဲ့ကျွေးနေတာကျဲတွေကျန်နေတာကျွန်တွေမဖြစ်ဖို့လိုတယ်ဆိုတဲ့ကဗျာလေးကိုတင်ချလိုက်ပါတယ်ရှင်ကျွေးနေတာကျဲတွေကျန်နေတာကျွန်တွေမဖြစ်ဖို့လိုတယ်အိမ်ပြန်လန်းကိုမျောရင်းတွေးတယ်ထူးပြီးတော့လွမ်းနေမိတာတော့မဟုတ်ဘူးနေသားမကြတကြဘဝနဲ့အမိအိမ်ကတမင်ဝိုင်းစီကိုစိတ်ကလေးတစ်ဖြောက်နှစ်ဖြောက်ရောက်တယ်။ဒေါ်လာရေးဘယ်ချိန်လောက်ပြီးမလဲမေးကြတဲ့အခါဘာမှပြန်မဖြေပဲငြိမ်နေခဲ့ပေမဲ့ကြုံစိမ့်တဲ့လူတွေနဲ့တစ်ထက်မရှိတော့တဲ့နေ့ဒေါ်လာရေးနိုင်မယ်လို့စိတ်ကဖြေတယ်။စနစ်ကိုတော်လန်နဲ့ပွဲမှုစနစ်တကယ်ပြောင်းမှဒေါ်လာရေးပြီးမယ်ဒေါ်လာရေးဘယ်တော့ပြီးမှာလဲဆိုတာကိုဂျယ်ရီကဒီလိုဖြေပြန်တယ်ဒေါ်လာရေးဘယ်တော့ပြီးမလဲငါတို့မတွေးဘူးမပြီးမချင်းဒေါ်လာရမှာကငါတို့ရဲ့တာဝန်လို့သူတို့ဖြေတယ်ဒီလိုနဲ့ဂျယ်ရီမကြွေမဲ့ကောင်းကင်ကိုကျွန်တော်လိုက်ရှာတော့ကျွန်တွေမရှိတဲ့ကဘာကိုကျွန်တော်တွေ့တယ်တိမ်တွေကင်းတဲ့နေ့တစ်ခေါက်လောက်ကျွန်တော်တို့ကောင်းငင်ကြီးကိုမော့ချီတဲ့အခါကြွေသွားခဲ့တာဂျယ်ရီဂျန်နေခဲ့တာကျွန်တွေမဖြစ်ဖို့လိုတယ်ဖုံးလို့ဆက်မှုမကွေကျေးဇူးတင်ပါတယ်ရှင်ကျွန်တော်တူတာပါ